มิงลาวา Reading Room อซีเซนมาเปลี่ยนเลยจูซูไล่ไปเลยครับเนี่ยทีนี้มาတော့โกตินจายตันดาอาจารย์จนပြောပြပေးသွားมาဖြစ်ပါတယ်วิดีโอလေးမစတင်มีကျွန်တော်ရဲ့အထူး page ကို like and follow လေးလုပ်ထားပေးကြပါခင်ဗျာခရစ်နှစ်1866ခုနှစ်ဩဂတ်လ2ရက်ကြာသာပတိနေ့နေ့လယ်2နာရီခန့်မြင်းကိုနဲ့မြင်းခုံနိုင်မင်းသားနှစ်ပါးတို့ဟာသူတို့အချင်းချင်းရန်ဖြစ်နေကြတဲ့ပုံစံနဲ့ဒလွတ်ကိုစီကင်ပြီးလွတ်တော်ဝင်းအတွင်းကိုအဖွဲလိုက်အပြေးအလွှာဝင်လာတယ်ဒလွတ်ဆိုတာတအိမ်ကနေချွတ်ထားတဲ့ဓာတ်ကိုပြောတာပါအဲ့ဒီအချင်းကလွတ်တော်တက်မယ်ဆိုရင်ပါလာသမျှဓာတ်လန်လက်နက်တွေကိုအပြေးမှာထားခဲ့ရတာဆိုတော့အိမ်ရှိဇံကနောင်မင်းသားကြီးနဲ့ဝင်းကြီးတွေမှာဘာလက်နက်မှပါမလာကြဘူးဒါပေမဲ့ရုတ်တရက်ဆိုတော့အားလုံးအားတင်နေပြီးသူတို့ညီနောင်နှစ်ပါးရဲ့ရံပွဲကိုပြန်ဖြေပေးဖို့အသွာအနားကိုရောက်မှအခြေအနေမူးမမှန်တာကိုတတိထားမိသွားပြီးဝင်းမင်းတစ်ပါးကရံသူတော်ပါဖရရှောင်းတော်မူပါလို့အိမ်ရှိဇံကနောင်မင်းသားကြီးကိုလမ်းအော်လိုက်တယ်ကနောင်မင်းသားကြီးကလည်းလွတ်တော်ရှိယာယီတဲတဲကနေချက်ချင်းရှောင်းထွက်ပြီးတောင်ဘက်လီကအတိုင်းလွတ်တော်ပေါ်ပြေးတက်သွားတယ်။ကန်ဆိုးကျင်တော့နောက်ကနေပြေးလိုက်လာတဲ့မြင်းကိုမြင်းခုန်နိုင်ရဲ့တပည့်ကျော်ငဖြူသည်ဆိုတဲ့လူမိုက်ကြီးကကနောင်မင်းသားကြီးကိုကိုတင်ချိုင်းတန်တားနဲ့လှမ်းခုတ်တယ်။ကနောင်မင်းသားကြီးရဲ့ခြေထောက်တစ်ဖက်ကိုထိသွားပြီးခွေလဲကျသွားတယ်။အဲ့ဒီအချိန်မှာပဲမြင်းခုန်နိုင်မင်းသားကငဖြူသည်ရဲ့လက်ထဲကကိုတင်ချိုင်းတန်တားကိုလှမ်းယူပြီးကနောင်မင်းသားကြီးရဲ့လေပင်ကိုတစ်ချက်တည်းပိုင်းချလိုက်တယ်။နောက်ဆုံးအိမ်ရှိဆန်ကနောင်မင်းသားကြီးအဲ့နေရာမှာပဲခေါင်းပြတ်သွားပြီးနှက်ရွာဆန်းခဲ့ရတယ်။ဒီလိုအိမ်ရှိဆန်ကနောင်မင်းသားကြီးကိုနှက်ရွာဆန်းစီခဲ့တဲ့ကိုတင်ချိုင်းတန်တားဟာမြမသားအမျိုးအစားတွေကစေဒါခေါ်အင်ဒါအမျိုးအစားဖြစ်ပါတယ်။ဒါကိုမြမနီးအစီအယူနေနဲ့လှုပ်ရတာမို့တကယ်စိတ်ဝင်စားဖို့ကောင်းပါတယ်။ပထမဦးဆုံးတင်ញိုင်းကိုကူကအခောင်းရိုက်တဲ့တန်တွေကိုစုပြီးဓာတ်ပုံရိုက်ရပါတယ်။ဗပင်းဆရာကစနေသားဖြစ်ရပါတယ်။တကယ်လို့စနေသားမဟုတ်ခဲ့ပဲကိုယ်တိုင်ပြုလုပ်မယ်ဆိုရင်တော့စနေနေ့မှာပြုလုပ်လို့ရပါတယ်။ဓာတ်ပုံချောရပြီဆိုတာနဲ့စေသားမတင်မီ9ရက်တိုင်တိုင်ဂါထာမန်းမုတ်ရပါတယ်။မန်းမုတ်ပြီးသွားတဲ့ဓာတ်ကိုတင်ញိုင်းကုန်းမှာအစိမ့်တွေသွေးနဲ့ဆေးရပါတယ်။စေသားတင်ပြီးတဲ့အခါကိုဝင်တဲ့စနေသမီးရဲ့ခေါင်းအောင်မှာ9ရက်ပြည့်အောင်ထားရပါတယ်ပြည့်သွားတဲ့အခါဘုံကြီးเจ้าမှာကမဝါဖတ်နေတဲ့အချိန်ကမဝါဖတ်တန်ကြားလောက်တဲ့အနီးမှာဓာတ်ကိုထားရပါတယ်ပြီးသွားရင်ကိုမျိုးရှင်နှက်ကုန်းမှာကိုရက်တင်ထားရပါတယ်ဓာတ်အစီအရင်ပြီးတဲ့အခါအခောင်းပြင်တဲ့တအိမ်ကိုပြုတ်လို့ရပါတယ်တရိုးကိုကြတော့လူသေးတွေထိုးတဲ့တစူးဝါနဲ့ပြုလုပ်ရပါတယ်။နောက်ဆုံးတနောက်ကတန်ကွင်းမှာအစိမ့်တွေသပင်ကိုးချောင်းကိုရစ်ပြီးတက်ဆိုင်ရာဂါထာကိုမန်းမုတ်ကတိတ်ထိတင်ရပါတယ်။သွေးနဲ့ဆေးထားတဲ့ဓာတ်ဖြစ်တဲ့အတွက်ဓာတ်ရဲ့အယောင်ဟာအညိုရောင်တန်းနေပါတယ်။အเจ้าမရှိပဲဓာတ်ကိုတအိမ်ကနေထုတ်လို့မရပါဘူး။တကယ်လို့ထုတ်ခဲ့ရင်လည်းသွေးမစွန်းပဲတအိမ်ထဲကိုပြန်ထည့်လို့မရပါဘူး။မကြာခဏသွေးလောင်းပေးရပါတယ်ဓာတ်ကိုအိမ်ပေါ်မှာမထားပဲအိမ်အောက်ဒါမှမဟုတ်ရင်အခြားနေရာတစ်ခုခုမှာထားရပါတယ်ပယောဂကုသတဲ့အခါဆုံးကဝေစက်ကျိုးတွေကိုဖြတ်တဲ့နေရာမှာလဲအသုံးပြုကြပါတယ်ကာယတိတ်ထိဓာတ်ပြီးထုတ်ပြီးတဲ့သူကိုခုတ်ရင်ပြတ်တယ်လို့အယူရှိကြပါတယ်ဒါကတော့ကျွန်တော်ဖတ်ဖူးမှတ်ဖူးကြားဖူးထားတဲ့ကိုတင်ញိုင်းတန်တာအကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါတယ်။လိုအပ်နေတဲ့အချက်အလက်များရှိခဲ့ရင်လည်းအောက်ကကွန်မန့်မှာဖြည့်ဆို့ရေးသားပေးနိုင်ပါတယ်။လူကြီးမင်းတို့အနေနဲ့ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့တခြားသူတွေလည်းပိုသိအောင် share ပြီးမျှဝေပေးလိုက်ကြရအောင်။နားတော်တာဆင်ပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေခင်ဗျာ။